ဆိုတော့အားလုံးမင်္ဂလာပါဒီတစ်ပတ်ရဲ့ဖြတ်မယ်ဖောက်မယ်ချုပ်မယ်စီစဉ်လေးရတယ်ပြန်လဲကျေစုလိုက်ပါဆိုတော့ဒီဘက်မှာတော့ကျွန်တော်ဒီနေ့ဒါအောက်တစ်ချက်ဆင်းပြီးတော့ပြည်သွားရမှာเนาะဆိုတော့ဆရာလိုက်ခဲ့ပြီးပါမှာပြည်ဖြစ်မယ်ဆိုတော့ဆိုတော့ပစ္စည်းရောက်လာပြီဒီခေါ်တော့ဆက်စားချင်းရိုက်တဲ့ vlog တွေလို့ရှင်မျိုးမျိုးပစ္စည်းတခုပါဆိုတော့ဘယ်ဟာတဲ့လဲဘယ်ဟာပန်းမလဲတော့မသိပါဘူးဆိုတော့ကျွန်တော်ဖောက်ကြည့်လိုက်အောင်ပါဆိုတော့ဆိုတော့ကဲဖြတ်မယ်ဖောက်မယ်ချုပ်မယ်ပြန်လုပ်ပြီးပါနော်ဆိုတော့အထဲမှာပါပစ္စည်းလည်းမသိခင်ကျွန်တော်ရဲ့ channel လေးကိုဒါတစ်ချက်လောက်ကျန်နေတဲ့ဆိုရင် like and follow လေးချက်လုပ်ပြပါအောင်ကဲကျွန်တော်ဖောက်နေပါပြီဒီနည်းနည်းလွယ်ရောဖောက်တာဆိုတော့ဒီတစ်ချက်လေးဖောက်လိုက်တာနဲ့တော့ပစ္စည်းတစ်ခုလုံးဆွဲထုတ်လို့ရပြီနော်ပုံနေမှာဟုတ်တီရာလေးထုတ်တာပြီးရမထုတ်လည်းဒီပစ္စည်းကကွဲလွယ်ရှာလွယ်ဖြစ်လို့ပါဆိုတော့အမ်ဆိုဒီနေ့အရန်ပူပါတယ်ဆိုတော့အဲကွန်ဆန်လေးရအောင်နည်းနည်းကြားရပါမယ်ကျွန်တော်လည်းမပိတ်ပြနိုင်တော့ပါဘူးဆောင်းရန်ပူပါတယ်ဒီဂရီ40လောက်ရှိပါတယ်ဆိုတော့ဒါဖော့ဒုံလေးကျန်းထည့်တဲ့ဆိုရင်လာတောင်းပြရပါတယ်တော့ပြောင်းနေမိနေရပြီပေါ့နော်ဆက်ရတာတော့အောက်ကိုနည်းနည်းဆက်ဖောက်လိုက်ပါမယ်လာစမတိလာပါလေ။အာ။စမ်းခဏလို့ခေါ်နေ။မူချီ okay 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 အဲ့ဆိုရင်ကျွန်တော်ဒါ main product လေးကိုဖောက်ကြည့်ပါမယ်ဆိုတော့ဒီဟာတော့ဒီမှာ sponsor ပေးထားတာမရှိပါဘူးကောက်ကိုလိုလိုဝယ်ထားတာပါဆိုတော့ HP ရဲ့ mechanical gaming keyboard GK400F ဖြစ်ပါတယ်ဆိုတော့ကျွန်တော်လည်းဒီတစ်ချက်လောက်ကြည့်ကြည့်လိုက်အောင်ဘာလို့ဝယ်ရလဲဆိုတော့ကျွန်တော်ဒါID တမားတယောက်မှာ keyboard မရှိမဖြစ်လीမရှိမဖြစ်ပဲin game laptop notebook keyboard ရှိရဆိုပေမဲ့ဘယ်လိုမှ feel မလာဘူးเนาะကြိုက်ရဆိုတော့ဒီချောင်းရင်ပြီးတော့ကျွန်တော်ဒါဆောင်းဝဲဖြည့်ပြီးအောင်လို့ကိုယ် computer အနေနဲ့ဒီချောင်းလေးဒါပုံမှန်အဖြစ်ကိုယ်ကိုစာလုပ်ပြီးရင်တော့ကိုယ့်ကိုယ်ပဲ computer ပါလေအိမ်ကလည်းဘယ်ပြောမလဲဆိုတော့ကိုယ့်ကိုယ် computer ရတယ်လေဆိုတော့ဟာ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 ပုံမှန်တော့ wash paper မဟုတ်ပါနော်ဆိုရတော့ကောင်းပါဆရာဒီဘက်ဖောက်ကြည့်လိုက်အောင်ဒီမှာလာဖော်တုံးလေးထင်လာတယ်ကျွန်တော်ဒီလိုပြည်ရအောင်ဆောင်းလိုက်ပါရဲ့ဒီကလာ type c နဲ့လာမယ်လို့ထင်တာဖောက်တုံးဟုတ်မနေဘာလို့မြန်မာမျိုးရေးသိင်းနီးပါးပါနော်မြန်မာမျိုးရေးစကြနေဆိုတာသိင်းနီးပါးကြပါပဲကျွန်တော်ထပ်ဖောက်လိုက်ပါဦးမယ်စူတော့ကတိတ်မဆိုးပါဘူးပုံမှန်ဒီအနောက်ကဟာကိုကျွန်တော်မကြိုက်ဆုံးဟာရှိရဲ့အနောက်ကဟာလေးအနောက်ကအရှင်လေးက silver ဖြစ်နေ black လေးဖြစ်ပိုကောင်းမလားလို့ဒါပေမဲ့လည်းရောက်လာတဲ့ခါမှာတိတ်မဆိုးရအောင်ဟင်းဆက်ဆက်လိုက်ကြည့်ချင်လိုက်
ဆိုတော့ဒီဗီဒီယိုရတာဒီလောက်ပါပဲအဲဆိုတော့ကကျွန်တော်တို့ဘယ်လိုမျိုးကျွန်တော်တို့ဘယ်လိုမျိုးမီးဖွင့်မလဲမီးပြင်မလဲပေါ့နော်ဆိုတော့လွယ်ပါတယ်ဖုန်းအဖန်တစ်ချောင်းနဲ့လည်းနေရအဖန်တစ်ချောင်းကအောက်တစ်ချောင်းနဲ့လင်းပါပေါ့နော်ဆိုတော့အဖန်ဖုန်းအဖန်ဖုန်းအဲ့ဟိုနေ object အဖန်ဖုန်းဟိုနေ object ဆက်နံပါတ်လေးဆက်ရကြည့်လာမယ်ဆက်လာကိုကြိုက်လိုက်တဲ့ကြီးတော်ငွေပြည်ရမီယာကစားပြီးမှာပါအဲဆိုတော့တော်တော်လေးအဆင်ပြေလို့ပြောလို့ရတယ်ဒီတော့နောက်တစ်ခုမပြောလိုက်မိတာကတော့အဲကီးပေါ်ကျတော့အာယုံစားသွားတယ်အာယုံရောက်သွားတယ်ပေါ့နော်ဆိုတော့အဲဘေးမှာဘာဘော်တန်နေပါလဲပေါ့နော်များသောဖြစ်တော့ပါနေတယ်ဒါပေမဲ့ entry game ဆိုတော့မပါလဲဒါခီးစားလို့မရှိအဲဆိုတော့နောက်ထပ်တစ်မျိုးပါတင်တာကျတော့ဒါအမြင့်ပေါ့ကီးဘုတ်ကိုလက်ကအမြင့်ရိုက်မယ်ပြပါဆိုတော့ကျွန်တော်က full lighting လိုက်တာမို့လို့ window ဟုတ်ဟုတ်ဟုတ် setting မကြိုက်သေးပါဘူးဒါအနာတမျိုးပါအဲ့ဒါဘိုင်းမဲ့လေးနေမှာနော်နှိမ့်နှိမ့်တဲ့အကြောင်းလိုက်ပြပါတယ် setting တွေကတော့အမျိုးမျိုးရှိပါတယ်ဒါကြောင့်နှိမ့်တဲ့အကြောင်းကိုနှိမ့်တဲ့အလုံးမဲ့လေးနဲ့ညီလေးပါနော်ဒီလိုကျွန်တော်အစီအစဉ်ဖြစ်နေမှာဆက်မြေပြေးဝင်လိုက်ပါပြီဆိုတော့ကဒီဗီဒီယိုလေးကတော့နည်းနည်းကြာပါပြီဆိုတော့ဒီနေ့တော့ကျွန်တော်ဒီလောက်နဲ့ပဲနားလိုက်ပါမယ်နောက်နေ့မှာလည်းဒါဖြတ်ဖောက်ချုပ်အပိုင်းတစ်တင်နဲ့အတူပြန်လာရပါမယ်